ားလိုပဲ KSC ကရေသတင်းဌာနရဲ့ပြည်ယံပေးအစီအစဉ်သစ်တစ်ခုကိုမိတ်ဆက်ချပါတယ်။အုပ်ချုပ်ရေးဆိုင်ရာနဲ့ပတ်သက်တဲ့ရုပ်သာပို့ချချက်အစီအစဉ်ကို KSC Current Information Center နဲ့ဥပဒေထောက်ကူပြုကိုရဲ့ Legal Aid Network တို့ကပူးပေါင်းတည်ဆဲထားပါတယ်။2024ဇန်နဝါရီလတတိယပတ်ကနေစပြီးအပတ်စဉ်စနေနေ့တိုင်း KSC ရဲ့ YouTube Channel နဲ့ Facebook စာမျက်နှာတွေကနေထုတ်လွှင့်တော်မှာဖြစ်ပါတယ်။ဒီကနေ့အုံချိုရေးနဲ့ပတ်သက်ပြီးတော့အပိုင်း19ကိုဆက်သွားမှာဖြစ်ပါတယ်။အဲ့တော့အပိုင်း၁၈မှာတော့ဖြစ်ရင်တကယ်လို့အုတ်ချုပ်ရေးအစ်စ်များချမှတ်ပြီးလောလောဆယ်မှာနေမယ်ဟိုခုခံစစ်ဆင်နေတဲ့အပွဲအစည်းကြီးတွေကနေမျိုးသိမ်းပြီးတာနဲ့အုတ်ချုပ်ရေးချအမှာအဲ့ဒီမှာဟိုစစ်စစ်တပ်ကစစ် sorry စစ်အာဏာရှင်တွေကစေစုနှစ်ပေါင်း60ကျော်ချမှတ်ခဲ့တဲ့အုပ်ချုပ်ရေးဟောင်းတွေမလို့ကျွန်တော်တို့တိုင်းရင်းသားခုခံစစ်စင်အဖွဲ့အစည်းကြီးတွေကချမှတ်ခဲ့တဲ့ချမှတ်ဆဲလေးဖြစ်တဲ့အုပ်ချုပ်ရေးတွေမှာလည်းပဲအားနည်းချက်တွေရှိနေပါတယ်အဲ့တော့ကျွန်တော်တို့လူလူတွေကတော့ဟိုအခုဒေါ်လာခုခံနေကြတဲ့အဖွဲ့အစည်းကြီးတွေနယ်မြေသိမ်းပြီးတာနဲ့တပိုင်းနဲ့တည်းမှာအုပ်ချုပ်ရေးအသိကိုမျှော်မှန်းတာဒါဖြစ်ရင်ဘယ်လိုအုပ်ချုပ်ရေးမျိုးဖြစ်တည်နေလဲဆိုတာကိုအခန်းစဉ်အဖြစ်တင်ပြနေပါနေတာဖြစ်ပါတယ်နောက်ဆုံးအပိုင်း session မှာတော့ဖြစ်ရင်ဒီအခြေခံအကြဆုံးအခွင့်အရေးတွေအဲ့အချိန်မှာဖြစ်ပါလေ။တမန်ကာလမှာပဲဖြစ်ဖြစ်အရေးပေါ်အချိန်ကာလမှာပဲဖြစ်ဖြစ်ဟိုဘလုံနီးနဲ့မှရက်ဆိုင်မထားတဲ့အခွင့်အရေးတွေကို Federal ဖွဲ့စည်းအုပ်ချုပ်ရေးအခြေခံဥပဒေပထမမူကြမ်းမှာစုပြုပြဋ္ဌာန်းထားတဲ့အခွင့်အရေးတွေကိုရှင်းနေကြတာဖြစ်ပါတယ်။အဲ့တော့ဖက်ဒရယ်စနစ်နဲ့အုပ်ချုပ်သွားမှာဆိုတဲ့အခါကျတော့အဲ့ဒီခုနဆွေးနွေးခဲ့တဲ့ခွင့်ရေးတွေကိုဥပဒေနဲ့အညီအဓိကအပြင်ဘယ်အစိုးရကကာကွယ်ဆောင်ရှောက်မှာလဲဆိုတော့ဥပဒေနဲ့အညီလို့တင်ပြထားပါတယ်အုပ်ချုပ်သူအစိုးရဟာဥပဒေနဲ့အညီအုပ်ချုပ်ဖို့လိုလားအဲ့ဒါကဘယ်အစိုးရလဲမြန်မာနိုင်ငံနဲ့တင့်တော်တဲ့ Federal စနစ်အခြေခံကြည့်မယ်ဆိုရင်အဓိကအုပ်ချုပ်သွားမှာကဘယ်ဆိုရလဲ Federal ဆိုရလားပြည်နယ်ဆိုရလားဒါကလူအခွင့်အရေးကိုဥတီဥပဒေစိုးမိုးရေးအခြေခံနဲ့ကျင့်သုံးသွားတဲ့အုပ်ချုပ်ပုံစနစ်မှာဘယ်ဆိုရကအဓိကအုပ်ချုပ်သွားမှာလဲဆိုတော့အရင်ဆုံးတင်ပြတော့တာဖြစ်ပါတယ်အဲ့တော့ဥပဒေနဲ့အညီဆိုတဲ့အကြာမှာဥပဒေနဲ့အညီဆိုတာဘာတိပဲလေအဲ့ဒါလေးဖြည့်ဆွတ်ရှင်းပြရစီဥပဒေဆိုတဲ့အရာကိုကျွန်တော်တို့နိုင်ငံမှာလူလူတကယ့်အများစုကြီးကမနှိမ့်ဆက်ပါဥပဒေရဲ့အတိပဲဖွင့်ဆိုချက်ကဘာလဲဆိုတော့ရှင်းရှင်းလင်းလင်းမသိကြတဲ့လူလူတွေတန်းပေါင်းများစွာရှိပါတယ်သူတို့အတွက်ကိုအဓိကရည်ရွယ်ပါတယ်အဲ့တော့ဥပဒေဆိုတဲ့ဟာကိုလေဟိုကဘာမှာဘယ်တက်ကတူကြီးတွေကမှ uniform definition ပေါ့တူညီတဲ့အဓိပ္ပာယ်ဖွင့်ဆိုချက်မပေးပါဘူးအဲ့တော့ဒီအဓိပ္ပာယ်ဖွင့်ဆိုချက်ကဟိုကျွန်တော်တို့ Federal ဥပဒေ Academy ရဲ့နှစ်တချို့သုတေသနပြုချက်အပေါ်မှာတင်ပြခြင်းဖြစ်ပါတယ်ဥပဒေဆိုတော့ဘာလဲဘာကြောင့်သုံးစွဲတာလဲလူတူးချင်းစီနဲ့လူအဖွဲ့အစည်းကိုလုံခြုံမှုပေးဖို့သုံးဆွဲတဲ့ပြဋ္ဌာန်းချက်ဖြစ်တယ်ဒါနံပါတ်၁ပါလူတူးချင်းစီကိုလုံခြုံမှုပေးဖို့လူအဖွဲ့အစည်းကိုလုံခြုံမှုပေးဖို့သုံးဆွဲတဲ့ပြဋ္ဌာန်းချက်ဖြစ်တယ်ဒုတိယချက်ကဘာလဲ
လူတူတယောက်ရဲ့စိတ်ဆန္ဒနဲ့အခြားသူတူသောမှုအများရဲ့လုံခြုံမှုကိုမထိပါအောင်ထိန်းချုပ်ကန့်သတ်တဲ့ပြဌာန်းချက်ဖြစ်တယ်။ဒါဒုတိယဖွင့်ဆိုချက်ဖြစ်တယ်။တတိယဖွင့်ဆိုချက်ကတော့လူတူနဲ့အခြားတူကြားဆက်ဆံရေးလူတူနဲ့အစိုးရကြားဆက်ဆံရေးတွေကိုတတ်သမတ်သေးရှိဖို့ညီညီမျှမျှရှိဖို့အတွက်ပြဌာန်းချက်ဖြစ်တယ်။ဒါကဖွင့်ဆိုချက်3ဖြစ်ပါတယ်ဖွင့်ဆိုချက်4ကတော့တက်ဆိုင်ရာလူအဖွဲ့အစည်းကလက်ခံကျင့်သုံးတဲ့ကိုကျင့်တရားစံထားချက်နိုင်ငံရေးအတွေ့အကြုံတွေနဲ့တက်ဆိုင်ရာလူအဖွဲ့အစည်းရဲ့ပဂတိတဝချက်နဲ့အနာဂတ်မျှော်မှန်းချက်တွေကိုထင်ဟပ်စေတဲ့အရာဖြစ်တယ်ဒီဟာကတော့အလေးနဲ့ဆုံးဖွင့်ဆိုချက်ဖြစ်ပါဥပဒေဆိုတဲ့အရာကိုဟိုလိုအပ်တဲ့အင်္ဂါရ4ချက်နဲ့ဖယ်ရဥပဒေကိုရအဓိပ္ပာယ်ဖွင့်ဆိုထားတာဖြစ်ပါတယ်အဲ့ဒီမှာစံထားချက်ဆိုတော့ပါလေအခြေခံအဖြစ်6ရရှိလူအခွင့်အရေးစံတန်မျိုးရှိတယ်တရားမျှတမှုစံတန်မျိုးရှိတယ်ငြင်းချမ်းမှုစံတန်မျိုးရှိတယ်အခြေခံလွတ်လပ်မှုစံတန်မျိုးရှိတယ်တိုးတက်ဖွံ့ဖြိုးမှုစံတန်မျိုးရှိတယ်အမျိုးသားအကျိုးစီးပွားစံတန်မျိုးရှိတယ်စံတန်မျိုး6ရကနေဥပဒေကချိတ်ကပ်တင့်တယ်လို့ကျွန်တော်တို့အဆိုပြုတာဖြစ်တယ်ဒါဖြင့်တရားမျှတမှုစံတန်မျိုးနဲ့ပတ်သက်ပြီးဥပမာလေးရှင်းပြရစီအဲ့ဒါကဘာလဲဆိုတော့ဒီနေ့ဟိုတမရော်လို့ခေါ်တဲ့စစ်တပ်ကလည်းပဲပေါင်းစံစစ်သားစုဆောင်တယ်ခုခံစစ်စင်အဖွဲ့တွေကလည်းပဲအလားတူပဲစစ်သားစုဆောင်မှုလို့စုလဲစုဆောင်နေကြတယ်ဟိုတလောကကျွန်တော်တို့ကြားလိုက်တယ်အဖွဲ့နာမည်တော့မပြောတော့ပါအဲ့ဒီအဖွဲ့တဖွဲ့ကအတင်းအကျပ်စစ်သားစုဆောင်နေတယ်ဆိုတော့ဘာနဲ့စုဆောင်နေလဲဆိုတော့ဥပဒေကမရှိဘူးဖြစ်နေအဲ့တော့အခုတည်ဆဲဥပဒေလို့ပြောရမယ်ဟိုပြည်သူစစ်မှုတမ်းဥပဒေမှာဒီဥပဒေဟာစစ်အာဏာရှင်တွေအောက်ကနေပြီးတော့ပေါ်လာတယ်လို့ဆိုနိုင်ပေမဲ့ဒါတရားအဖြစ်ကျွန်တော်ပြောပြတာနော်ဥပဒေတစ်ခုလုံးမှာတော့ဆွေးနွေးစရာအများကြီးရှိပါတယ်လက်ရှိကျင့်သုံးနေတဲ့ပြည်သူစစ်မှုတမ်းဥပဒေမှာတရားမျှတမှုစံတန်မှုတစ်စုံတရာပါတယ်လို့ပြောတယ်ပြောလို့ရပါတယ်အဲ့ဒါလေးကိုကျွန်တော်ထောက်ပြချင်တယ်ပြည်သူစစ်မှုတမ်းဥပဒေတစ်စုံလုံးအများစုကြီးပြဌာန်းချက်တွေကတော့ဖိနှိပ်တဲ့ဥပဒေပဲဟိုဒါပေမဲ့သူ့မှာဟိုစံတန်မှုရဲ့အနေနဲ့တရားမျှတမှုရှိတော့ပြောလို့ရတဲ့အချက်ကလေးတချို့ရှိပါတယ်အဲ့ဒါပါလဲဆိုတော့ပြည်သူစစ်မှုထမ်းဆောင်ရမယ့်တောင်မှယာယီရွှေ့ဆိုင်းနိုင်ဘယ်ခါမှလဲကျန်းမာရေးအဆင့်မမီကြောင်းထောက်ခံရရထားတဲ့သူတွေနိုင်ငံဝန်ထမ်းတွေပညာသင်ကြားနေသူတွေပြည်သူဆောင်ရှောက်မဲ့သူမရှိတဲ့မိဖို့ဖောက်တွေလူကြွေးပြုစုနေတဲ့သူတွေမူရေးဆေးဝါးဖြတ်ဖို့ဆေးကုသမှုခံနေသူတွေထောင်ဒဏ်ကြခံရသူတွေစသဖြင့်အဲ့လိုပြဌာန်းချက်လေးတွေရောဖြစ်ရင်တရားမျှတမှုစံတန်မှုကိုပံ့ပိုးပေးတယ်လို့သုံးသပ်တင်ပြရင်းနဲ့အပိုင်း19ကိုဒီနေရာမှာနေကုန်ချုပ်ပြရသည်အားလုံးကိုကျေးဇူးတင်ပါတယ်